မင်္ဂလာပါရှင်ဒီမှာတော့ခုဤနယ်ပါ view view မြင်တန်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေဘဝသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရခိုင်ပြည်နယ်အင်အားကြီးပါတီတစ်ခုဖြစ်တဲ့ရခိုင်မျိုးသားပါတီ ANP ကိုစစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင် UEC ကနိုင်ငံရေးပါတီအဖြစ်မှတ်ပုံတင်လျှောက်ထားခြင်းကိုလက်ခံခြင်းမရှိဘဲညှင်းပယ်လိုက်တယ်လို့စစ်ကောင်စီကဇူလိုင်လ၁ရက်မှာထုတ်ပြန်လိုက်ပါတယ်ရခိုင်မျိုးသားပါတီ ANP ဟာနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်ခုနှစ်ပါအချက်လက်တွေနဲ့ညီညွတ်မှုမရှိတာတွေ့ရတဲ့အတွက်ပါတီမှတ်ပုံတင်လျှောက်ထားချက်ကိုပြောင်းစုရွေးကောက်ပွဲကော်မရှင် UEC ကနိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဤဥပဒေပါပုံစံစလိမ်နဲ့ညှင်းပယ်လိုက်တာလို့စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကဆိုပါတယ်ရခိုင်မျိုးသားပါတီဟာ2023ခုနှစ်မတ်လကုန်ပိုင်းကတည်းကစစ်ကောင်စီရွေးကောက်ပွဲကော်မရှင်ထံမှနိုင်ငံရေးပါတီမှတ်ပုံတင်လျှောက်ထားခဲ့တာဖြစ်ပြီးတနည်းကြော်အကြမှာညှင်းပယ်ခဲ့ရတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းမှာလူလူထောက်ခံမှုအများဆုံးပါတီတစ်ခုကိုနိုင်ငံရေးလှုပ်ခွင့်ပိတ်ပင်လိုက်တာဟာသမီးရွယ်ပြီးဖိနှိပ်တာမျိုးဖြစ်တယ်လို့ရခိုင်ကနိုင်ငံရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရတယ်။ရခိုင်မျိုးသားပါတီဟာရခိုင်ပြည်နယ်အတွင်းမှာ2015ရွေးကောက်ပွဲနဲ့2020ခုနှစ်ရွေးကောက်ပွဲတွေမှာမဲဆန္ဒနဲ့အများဆုံးအနိုင်ရရှိခဲ့တဲ့နိုင်ငံရေးပါတီတစ်ခုလည်းဖြစ်ပါတယ်ရှင်။ပရနိကုံစနာကန်ဆောင်တပိတ်မှာပူအောင်ပါဝင်လာတဲ့မြို့နယ်14ခုအထိရှိလာပြီးနိုင်ငံတော်ကရဟန်းတန်ဃာတွေပူအောင်ပါဝင်လာအောင်စီယုံဆောင်ရွက်နေတယ်လို့ပြဝါရောင်ဦးဆောင်ဆရာတော်တွေကမိန့်ကြားပါတယ်ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင်ဒီလိုတို့ရဲ့ဘဝတစ်လျှောက်တရားမောင်သူတော်ကောင်းဒီရဲ့ဘဝတစ်လျှောက်ဒီလိုဆရာမျိုးမရနိုင်တော့ဘူးကျော်လာ23ရက်နေ့မှာစကိုင်းတိုင်းချောင်းမြို့နယ်တန်ဃာတော်တွေကစစ်ကောင်စီပေါ်ပတ္တနိကုစနာကန်ဆောင်တပိတ်ကိုစတင်ခဲ့ကြပြီးနောက်ဇူလိုင်1ရက်နေ့အထိနိုင်ငံတော်မှာရဟန်းတန်ဃာတွေကန်ဆောင်တပိတ်ပြုထားတဲ့မြို့နယ်စုစုပေါင်း14မြို့နယ်အထိရှိလာပါတယ်။စကိုင်းတိုင်းတွေက6ဦးတပည့်ရင်10ဆလင်းကြီးစကိုင်းမုံရွာဝက်လက်ဘူးတလင်အရတော်မြင်းမူစတဲ့မြို့နယ်10ခုမကွေးတိုင်းတွေကမြိုင်ပခုတ်ကူပေါက်3မြို့နယ်နဲ့တနင်္သာရီတိုင်းဒဝယ်မြို့နယ်တို့ကတန်ဃာတော်တွေပူးပေါင်းပါဝင်ခဲ့ကြတာကြောင့်14မြို့နယ်အထိရှိလာတာပါ။ရန်ကုန်မန္တလေးနဲ့မြို့ကြီးတွေကရဟန်းတန်ဃာတွေလည်းကန်ဆောင်တပိတ်မှာတရားဝင်ပါဝင်မှုဆန္ဒရှိကြပေမဲ့စစ်ကောင်စီကရန်ပြူလာနိုင်တာကြောင့်တပိတ်မှာတရားဝင်ပူးပေါင်းမှုအခက်အခဲရှိနေကြပါတယ်။စစ်ကောင်စီကိုထောက်ခံတဲ့မဘာသာတန်ဃာတွေနဲ့ဂျာနီတန်ဃာတို့လည်းရှိနေပြီးရဟန်းတန်ဃာစစ်မှန်ရင်တပိတ်မှာပူးပေါင်းပါဝင်လိုက်နာဖို့တာဝန်ရှိတယ်လို့ရှုဝါယောင်ဆရာတော်တပါးကမိန့်ပါတယ်။ပတ္တနိကုစနာကမွာဆိုင်ရဲ့အတိတ်ပဲကိုကယန်းလေးဘက်ကနေပြီးတော့တိမ်မှာတပိတ်မှောက်လိုက်ပြီးဟေ့ဆိုရင်ယန်းစစ်ယန်းတန်ကမှန်ရင်မြည်သူမဆိုးမြတ်စွာဘုရားရဲ့ဒီအာနန္ဒေတနာပါဠိတော်ပေါ့နော်စုလောမှာလာတဲ့ဒီဥစ္စာကိုအလုံးကလိုက်နာကြရပါတယ်မလိုက်နာလို့မရပါဘူးဒါဟာချိုးဖောက်လို့မရဘူးယန်းကောင်းမှန်ရင်ယန်းစစ်မှန်ရင်တော့ကိုတန်ကချင်းချင်းကြောင်းကပ်ပြီးတော့လိုက်နာရမယ်လိုက်နာဘူးဟေ့ဆိုရင်မြတ်စွာဘုရားကိုတရားတော်ကိုတန်ကတော်ကိုဆိုခါရကြတယ်ပေါ့နော်ခံစားနေကြရတဲ့ပြည်သူတွေရဲ့ဘဝကိုလည်းစာနာနာလေဟုတ်လို့တယ်ပြည်သူတွေကနေ့စဉ်နဲ့မြတ်ဒုက္ခတွေဟာတော်တော်ကြီးကြီးလာပြီနောက်ဆိုရင်ဒါရဟန်းတန်ဃာတော်တွေကိုလှူရင်မင်မဲ့လှူဒန်းဖို့တောင်မရှိတဲ့အနေအထားတွေဖြစ်လာမယ်ပေါ့နော်ပြည်တနာတွေကတော့ရှေ့မှာအများကြီးဒီတဲ့ပုံမူပြီးတော့ဂျုံလာနိုင်ပွဲတွေကိုမြင်ရတဲ့အတွက်ကြောင့်ဓမ္မအမှန်တရားပဲမမရက်ဖို့လို့တယ်မြတ်စွာဘုရားချမှတ်ထားတဲ့ဝီနီစီကံပေါ့နော်ဦးဇင်းတို့ပတ္တနိကုဇနာကမ္မဝါစာနဲ့တပိတ်မှောက်ထားတာကိုအလုံးကတညီတညွတ်သေးလိုက်ပါဖို့ကိုလည်းပဲဦးဇင်းတို့ဆန္ဒပြုပါတယ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်အဆင့်ရှိတဲ့ပဲခူးမျိုးဝင်းနေမိန်တယုံကျောင်းတိုက်ဆရာတော်ကြီးဗဒနာမုံနေနာဘူးဝင်တာကိုစစ်တပ်ကဂျွန်၁၉ရက်မှာပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့နိုင်ငံတော်စစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ပြန်လည်တော်မူခဲ့တဲ့တန်ခါအပါ50ကျော်ရှိခဲ့တာပါကန်ဆောင်တပိတ်ကိုနိုင်ငံအနှံ့ဖော်ဆောင်နိုင်မှုကြေကြေပြင်းပြင်းစီရင်လှုပ်ရှားမှုတွေရှိနေတယ်လို့တပိတ်ဦးဆောင်တန်ခါတွေကမိန့်ပါတယ်တော်လည်ရေးမတန်ခင်ကာလကလေးကမဘာသာဆရာတော်တွေရဲ့လူမျိုးရေးဘာသာရေးမှိုင်းတိုက်မှုတွေနဲ့တန်ဃာနဲ့မစီလျော်တဲ့ပြုမှုပြောဆိုမှုတွေကြောင့်တန်ဃာတွေပေါ်လူပုဂ္ဂိုလ်တွေကအယုဒေတန်တဲ့အခြေအနေတွေဇက်တိုက်ဖြစ်ပေါ်ခဲ့တာပါပြည်သူတွေလူရန်နဲ့ဆုံးကိုဖုံးပေးခဲ့တဲ့ယဟန်တွေဟာပြည်သူတွေရဲ့ကျေးဇူးကိုတည်တက်ရမှာဖြစ်ပြီးပြည်သူ့ဘက်ဓမ္မဘက်ကဥဆောင်ရည်တည်မှသာပြည်သူတွေရဲ့လေးစားမှုကိုခံယူနိုင်မယ်လို့တပိတ်ဥဆောင်ယဟန်တပါးကမိန့်ပါတယ်ခေတ်သက်သက်ကလည်းယဟန်တန်ဃာတွေကိုတတ်ဖြတ်ခဲ့တဲ့အတွက်ကုနု90ခုနှစ်ကရော2009ခုနှစ်ကရောပတ္တနိကုဒနာကံပြုတ်ခဲ့ကြပြီအဲ့ဒီရဲ့ပတ္တနိကုဒနာကံပြုတ်ထားတာတွေလည်းအဲ့ဒီတပိတ်မောက်ကံတွေကလည်းအခုချိန်ထိတပိတ်မလန့်ရသေးဘူးထက်ခါကျူးလွန်နေတယ်ပေါ့နော်ကုနုတပိတ်မောက်ကံ၈ပါးထဲမှာဒါတန်ခါကိုလက်မရအောင်ပြုခြင်းတို့တန်ခါကိုနေရာမရအောင်ပြုခြင်းအစရှိတဲ့တန်ခါကိုစေးအတိုင်းသွားခြင်းညှင်းဆဲခြင်းဒီလိုလုပ်ရင်တော့မှတပိတ်မောက်ရမယ်လို့အခြေအနေမျိုးတွေရှိတယ်ဒီနေ့မှတန်ခါတွေကိုတတ်ဖြတ်တဲ့အဆင့်တွေရောက်လာပြီးခေတ်သက်သက်လက်တတ်ခဲ့တယ်
ဘုရားသခင်ပထိုးတွေတခြားဘာသာရေးစာအုပ်တွေကိုလည်းပဲတရားကျော်လောက်ထိတတိကေပြီးပြီဆိုတော့စေအုပ်စုဟာတပိမောက်ကံထိုက်နေတာဖြစ်တယ်။ရှင်ဘုရားတို့ကဘယ်လိုအခြေအနေရောက်မှဒီစေအုပ်စုကိုတပိမောက်ကံပြုကြမှာလဲပေါ့။ကန့်ကွက်မှုတွေရှုံချမှုတွေကိုလုတ်တဲ့အချိန်ရောက်နေပြီဘယ်အချိန်အထိစောင့်ကြမှာလဲဆိုတာကိုအရင်ပြောကြည့်ပါမယ်ဗျာ။ဇွန်လတည့်ရက်နေ့မှာမကွေတိုင်းပေါင်းမြို့နယ်ကရဟန်းတန်ဃာတွေကလည်းကန်ဆောင်တပိမောက်ပူပေါင်းပါဝင်ခဲ့ကြပြီးရဟန်းတန်ဃာတွေဟာစစ်ကောင်စီကိုကန့်ကွက်တပိမောက်တဲ့မြန်မာလူမှုအဖွဲ့စည်းရဲ့နောက်ဆုံးနဲ့အဆင့်မြင့်ဆုံးအစုအဖွဲ့ဖြစ်တယ်လို့မကွေဒေသခံနိုင်ငံရေးသမားတယောက်ကသုံးသပ်ပါတယ်။အခုအချိန်ဒီမှာလည်းအားလုံးသိတဲ့အတိုင်းပဲစစ်အုပ်စုရဲ့ဗျံပရာစီမံခန့်ခွဲမှုပေါ့အစိုးရအဆင့်ကိုသူတို့ရဖို့စ조사တာတောင်းမှအခုထိမအောင်မြင်တဲ့အခါမှာအရင်ကခါစီခံရတာတော့အခြေခံလူ간စားတွေရဲ့ခါစီခံရတာပေါ့ကျွန်တော်တို့နိုင်ငံရဲ့80 80ရာခိုင်နှုန်းကြားကြီးအခြေခံလူ간စားတွေဖြစ်နေတဲ့အခါကျတော့ဒီအခြေခံလူ간စားတွေကိုဒီနည်းပါမှာဘုရားဘာသာယဟန်တော်တွေကလည်းပြည်သူတွေဘာကိုတိဆောက်ရတာဆက်ခါကျတော့ပြည်သူတွေအဆင်မပြေတဲ့အခါမှာခက်တဲ့အခါမှာတန်ဃာတွေမှာလည်းတော်တော်လေးကိုထိခိုက်လာပါမှာသူတို့လုံနိုင်တဲ့ဘက်ကကျွန်တော်အမြင်ပြောရရင်တော့ဒါဒီလူတော်လိုင်းရဲ့အပိတ်တော်မဲ့နောက်ဆုံးအုပ်စုအဖြစ်နဲ့ကျတော့တန်ဃာတွေပါဝင်လာတယ်လို့ပဲအဲ့လိုပဲယူဆပါတယ်စစ်ကောင်စီဟာအာဏာစတင်တဲ့နေ့ကလေးကမြောက်ရီမင်းကြီးဆရာတော်ရွှေညဝါဆရာတော်ဦးတော်ဘိဒအလင်ကကျဲဦးတည်ဇနီးရမန်းတောင်ကြီးစားတဲ့နမေကျော်စားတဲ့ရဟန်းတွေကိုဖမ်းဆီးလူဝတ်လဲအကျဉ်းချတာတွေပြုလုပ်ခဲ့တာပါအဲ့ဒီနောက်ပိုင်းဆန္ဒပြပွဲမှာပါဝင်တဲ့ရဟန်းတွေနဲ့တခြားဘာသာရေးခေါင်းဆောင်တွေကိုလည်းဖမ်းဆီးအကျဉ်းချတာတွေပြုလုပ်ခဲ့ပါတယ်မန္တလေးတိုင်းတရဦးခဲငန်းစုမျိုးနယ်ထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်လို့ပြန်လည်တော်မူခဲ့တဲ့ဘကိုးမြို့ဝင်းနေမိန်နိုင်စတင်လိုက်ဆရာတော်အရှင်မုံနေနာပြီးဝင်သားရဲ့ဂျွန်း29ရက်နေ့အန်ဒီမအကိစားပနာကိုတပည့်ဒါရကဒါရကမတွေနဲ့ပကူမြို့လုံးကျွတ်နီပါမြို့သူမြို့သားတွေလိုက်ပါပူဆောင်ခဲ့ကြတာပါနိုင်ငံတော်တန်ခါမဟာနာယကဖွဲ့ဝင်ဆရာတော်တပါးကိုအစဉ်ချင်းပဲပြစ်ခတ်တပ်ဖြတ်ခဲ့တဲ့ပြဿနာဟာအလွယ်တကူပြီးသွားမဲ့ပြဿနာမျိုးမဟုတ်ဘူးလို့မြန်မာအရေးကျွမ်းကျင်သူတွေကသုံးသပ်ထားပါတယ်ကျွန်တော်သုတချမ်းသာပါရန်ကုန်မှာအသစ်ဖွင့်ထားတဲ့ပကူမြို့ကူတရာတန်လင်တရာအမှတ်3မှာ EV ကားတွေကိုရင်းဖြတ်တန်းကမကောက်ခံဘူးလို့ရန်ကုန်မြို့ကမော်တော်ယာဉ်မောင်းတွေကပြောပါရယ်တန်လင်းတရားအမှတ်3ကိုဇွန်လ8ရက်မနက်ပိုင်းမှာစတင်ဖွင့်လှစ်ခဲ့ပြီးတရားဖြတ်တန်းကားကိုဇွန်လ16ရက်မှာစတင်ကောက်ခံခဲ့တာဖြစ်ပါရယ်အဲ့လိုကောက်ခံရမှာစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့တားအောင်ပြေဆောင်ဖြိုးတင်သွင်းခွင့်ရရှိထားတဲ့ EV မော်တော်ယာဉ်တွေကိုတော့ဖြတ်တန်းကကောက်ခံတာမရှိဘူးလို့မော်တော်ယာဉ်မောင်းတွေကပြောပါရယ်တန်လင်းတရားသစ်အသုံးပြုကကောက်ခံတဲ့နှုံထတွေကတော့အစည်းက3တန်အောက်တစ်စည်းကို900ကျပ်ဒီတဲ့တင်ရင်ငယ်တွေကိုကြက်1000နဲ့ရင်ကြီးတွေကိုကြက်2000ကောက်ခံနေတာပါကုန်တရင်တွေကိုတော့ကြက်ငွေ4000ကနေ2200ထိကောက်ခံနေပြီတန်ချိန်ပိုတန်ကြီးတွေကိုတော့ကြက်ငွေ12000ကနေကြက်ငွေ6600အထိတက်မှတ်ကောက်ခံနေကြတာပါစစ်ကောင်းဆောင်မင်းအောင်လှိုင်ဟာလျှက်စစ်ရထားနဲ့လျှက်စစ်ကအသုံးပြုမှုကိုနိုင်ငံတော်စီမံကိန်းတရက်အနေနဲ့လှုပ်ဆောင်နေပြီလျှက်စစ်ကတင်သွင်းခွင့်တင်တာတွေအားလုံးကိုတော့ကုမ္ပဏီ26ခုကလေးကအားလုံးနှီးပါကိုသူ့ရဲ့သားဖြစ်သူကအနိုင်ရရှိထားတာဖြစ်ပါရဲ့ရှင်ဒီဝီယုံမြင့်တန်ကြရင်နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါဒီမှာတော့ပူအီနွယ်ပါတိရှိနာအစင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲရှိပါရဲ့ရှင်